Era na colher, não. Estou a ver a merblada. สกุตุเนี่ยได้มีเงินนี่ก็รอเกียนดูตะมางาเทนชนเนี่ยมีอิตุถะจีหยัวก็ဖြစ်ပါတယ်เกียนดูตะมางาเนี่ยมีอิตุมาสิช่องปิตุတွေကိုထိုင်းကလက်ခဏကြောင့်နေရက်တွေကိုပြန်လာနေရပါတယ်ဒါဟုတ်ပါနေရက်ပြန်လာရတဲ့သူတွေကမိမိတို့နေထိုင်မှုပုံကိုကြံပြတူနေရပြီမိုးရွာနေတာကြောင့်မိုးကံများနဲ့စေဝါးတွေလိုအပ်နေတယ်လို့ဘုံခေါ်ကျင်တူနေရသူအိတုထာယာတာတူကပြောပါတယ်အနာသိန်းဆေးဟုတ်စုရဲ့လေချောင်းရံတစ်ခိုက